အားလုံးပဲမင်္ဂလာပါခင်ဗျာပြည်လောကဝိတုဇလန်တွေကိုတင်ဆက်ပေးရမချိန်ကြာရလို့လာပြန်ပါပြီဒီညတင်ဆက်ပေးမဇလန်လေးကတော့စာရေးသူဆရာအိတ်ကမင်းရဲ့မျက်စိလဲသွားသောဝိညာဉ်ဆိုတဲ့ဇလန်လေးကိုတင်ဆက်ပေးသွားတော့မှာပဲဖြစ်ပါတယ်ဒီဇလန်လေးမတင်ဆက်ခင်ကျွန်တော်ရဲ့ဒုတိယ channel လေးဖြစ်တဲ့ Family Myanmar channel လေးကိုလည်း subscribe လုပ်ပေးဖို့တောင်းဆိုပါရစေခင်ဗျာဒီ channel လေးကနေဟာတာဗီဒီယိုတွေမိဘမေတ္တာပွဲဇာတ်လမ်းတွေပရာလောကဇာတ်လမ်းတွေနဲ့ပညာပေးဇာတ်လမ်းတွေကိုတင်ဆက်ပေးသွားမှာပဲဖြစ်ပါတယ် Family Myanmar Channel ရဲ့ link လေးကိုတော့ကျွန်တော်အောက်က description ထဲမှာထည့်ပေးထားပါမယ်ခင်ဗျာမိုးကလည်းတနေ့လုံးရွာလိုက်ဆက်သွားလိုက်နဲ့ဖြစ်နေတာမိုးမရွာတဲ့ခါမှာတော့တိမ်ဆိုင်တိမ်လူတွေချာကနေလုံးကြီးကပုတ်ပြင်းစွာနဲ့ထွက်ပေါ်လာတယ်အဲ့လိုမိုးတပြိုက်နေတပြိုက်ဖြစ်နေတဲ့အခါမျိုးမှာအလုတ်ရေးကြည့်လို့အမိုးအကမရှိတဲ့ဟင်းလင်းပြင်မှာလုတ်ကင်နေသူတွေအတွက်ကြီးမားတဲ့အန္တရာယ်ပဲဖြစ်ပါတယ်။မအေးညွန့်တဲ့ကိုသိန်းဝင်းတို့လင်မယားတကူးလာရဲ့ပူပြင်းတဲ့နေရောင်အောင်မှာရင့်နေပြီဖြစ်တဲ့နှမ်းမင်တွေကိုနှုတ်နေတယ်။တချမ်းမကြခင်မိုးရိပ်မိုးသားတွေကအလိမ့်လိုက်အလိမ့်လိုက်တက်နေတယ်လို့မိုးကလည်းရွာချလိုက်တယ်။တချမ်းမတိုင်းခင်မှာပဲမိုးကြတော့မှလားမသိဘူး။တောင်တို့လယ်သမားတွေကတော့အသေးနှံတွေရင့်မဲ့ချိန်မှာတော့မိုးရွာမှာစိုးရင်ကြတယ်။ဒါကြောင့်မိုးရိပ်မိုးသားတို့မြင်ကလေးကမိုးမမိအောင်လို့တိတ်ဆရာရှိတာတိတ်နေ။ရိတ်ဆရာရှိတာတွေကိုရိတ်တယ်။လှမ်းဆရာရှိတာတွေကိုဝရိယရှိရှိလှမ်းကြရတယ်။အခုတော့နှမ်းမင်တွေရင့်မဲ့တော့မှပဲမိုးရွာလိုက်နေပူလိုက်ဖြစ်နေလို့လှမ်းများနှစ်ယောက်နှုတ်ပြီးပုံလိုက်တလင်းထဲကိုတည်သွားလိုက်နေလောက်လာခဲ့ရ။ဒီနေ့ညဆိုရင်တော့နှမ်းအားလုံးနှုတ်သိမ့်ပြီးပြီဖြစ်တယ်။မိုးမရင်နှမ်းသိမ့်နှံတွေကွဲပြီးတော့အစိတ်တွေလင်းထွက်ကုန်နေ။အဲ့ဒီခါမှာတော့ရတဲ့တလောက်မရတော့ဘဲနဲ့အရှုံးနဲ့သာပြင်ဆိုင်ရတယ်။မိုးလွတ်တဲ့အချိန်မျိုးဆိုရင်တော့အသေးအနှံတွေကိုစိတ်အေးလက်အေးခုစကတလင်းထဲမှာနွားနဲ့နေပြီးတော့အခွန်တွေကိုလေးမှလှိလို့အသေးအစိတ်တွေယာနုံးပြီးရရှိကြတယ်။အခုလိုနေပူလိုက်မိုးရွာလိုက်ဖြစ်နေရင်တော့အသေးအနှံတွေကရတဲ့တာထက်ထောက်ဝက်ခတ်ပင်ရရန်မလွယ်ကြဘူး။ဒါကြောင့်နှမ်းပင်တွေရင့်မဲ့ခြင်းကိုမိုးရွာတာနဲ့တိုးနေတဲ့အတွက်မအင်းကြီးတို့လင်မယားတနေ့လုံးမနာမနေနှုတ်လိုက်ပုံလိုက်လုံနေကြတယ်။နေကြည့်ကျမှာမိုးကလည်းဟောနဲ့ရွာချလိုက်ပြန်နေ။အိုးဒီမိုးနဲ့ခတ်တော့တာပဲ။မအေးတဲတဲသွားပြီးမိုးခုလိုက်အောင်တော့ကြအပူရှက်နေအောင်မယ်။ရပါတယ်တော့ဒီလောက်မိုးရွာတာကတော့ခဏနေတိတ်သွားမှာပါ။ရနိုင်တယ်တော့တဲ့သွင်းလိုက်အောင်မယ်။စိတ်ကဆောင်းနေတာကြောင့်လင်မယားနှစ်ယောက်တယောက်ကနှုတ်တယောက်ကတဲ့နဲ့တလင်းထဲမှာထိုးထားတဲ့တစ်ဖက်ရဲ့တဲတွေမှာအပုံကြီးဖြစ်လာတယ်။သုံးရက်ဆက်တိုက်နှုတ်ထားတာကြောင့်ယနေ့ညဆိုရင်တော့အခင်းထဲကအပင်တွေအလုံးနှုတ်လို့ပြီးပြီ။မနေ့ကလေးကမိုးရွာလိုက်နေပူလိုက်ဖြစ်နေတာကြောင့်မအေးညွန့်တဲ့ကိုတင်ဝင်းတို့မိုးရီဆိုလိုက်နေပူခံလိုက်နေပဲအပူရှက်တယ်လို့ဖြစ်ကမအေးညွန့်တယောက်ညာအုပ်ပိုင်းဖျားကျင်တယ်လို့ဖြစ်လာတယ်။ဆရာမောင်စေးနေမှုတစ်ထောင်နဲ့ရင်းနှီးတောက်လို့မဖျားတော့ဘဲနဲ့ဒီနေ့မှတော့လေခွင်းတွေကိုဆင်းနိုင်တယ်။ညနေ3နာရီခန့်မှာတော့နေကျဲကျဲပူနေရကနေရုတ်တရက်မိုးသားတွေလင်းနေတူပါလာပြီးတော့ဟောကနေရွာချလိုက်တယ်။ဒီတစ်ခါရွာချင်းကတော့မအေးညွန့်ရဲ့ကောလုံးကိုရွှဲဆိုသွားကြည့်တယ်။မအေးညွန့်ထားလိုက်တော့ဘလောက်မှမကြံတော့ဘူး။မိုးရီတွေရွှဲကုန်ပြီ။တွားတွားတွားအမိုးအောက်ကိုရှင်းလင်းနှုတ်မနေနဲ့တော့ထားလိုက်။မအေးညွန့်ကလင်းဖြစ်သူရဲ့လက်ကိုဆွဲခေါ်နေရကြောင့်နှစ်ယောက်သာနှမ်းပင်တွေကိုပွေ့ပိုက်ပြီးတော့တဲတင်းကိုပြေးဝင်ခဲ့တယ်။ပိကန်နေမှာပဲမိုးကလည်းတတဲမဲမဲကိုရွာချရသေးတာတကယ်ကိုဖျက်လို့ဖျက်စီနိုင်တာပဲကဲမိုးကိုအပြစ်တင်မနေနဲ့ခေါင်းကရေတွက်လိုက်အောင်ခမောက်ကနေပဲလုံတာရေလုံတာမဟုတ်ဘူးမအေးညွန့်လည်းစပင်းနဲ့ဖြန့်ချပြီးပစိုးပိုင်းနဲ့ရေစိုးတွေကိုတုတ်နေတယ်ထမိန်ကတော့ကိုင်းနဲ့ဆင်းရင်ဝတ်တဲ့ထမိန်ဖြစ်လို့ဝတ်လာတဲ့ထမိန်နဲ့ပြန်လည်လိုက်တယ်အဲ့ညီကတော့အပေါ်မပါဘူးမကြခင်မှာပဲခြောက်သွားလိမ့်မယ်ဆိုကထမိန်လဲပြီးတော့စပင်ရေစိုးကိုတုတ်ပြီးမိုးတိတ်အောင်ဆောင်းနေလိုက်တယ်။အဲ့ချိန်မှာပဲရင်ထဲမှာချမ်းစစ်စစ်ဖြစ်လာတယ်။ခန္ဓာကိုယ်ကငှက်ဖျားမိထားတယ်လားပဲတဆတ်ဆတ်တုံးနေတယ်။ကိုသိန်းဝင်ကျုပ်တို့ရင်ထဲတုတ်ပြီးတော့ချမ်းလာတယ်။ဖျားချင်ပြီနဲ့တူတယ်။ကဲဒါဆိုလဲမိုးတိတ်အောင်ဆောင်းနေတယ်ကွာရွာကိုပြန်ရမယ်။တော်နှမ်းမင်းတို့ဒီတိုင်းထားခဲ့လို့ဖြစ်ပါမလား။သူများတွေလှဲဖို့ကိုကောက်တင်သွားလို့ဟုတ်ပြီဖြစ်နေအောင်မယ်။ဒီညဆောင်းအိမ်မှာဖြစ်မှာမင်းတယောက်တည်းရွာပြန်လို့ဘယ်ဖြစ်မှာလဲကွာ
လဲကိုဒီနေ့မှာပဲယူမလာမိဘူးကွာကိုလိုက်ပို့ပြီမယ်မင်းကိုအိမ်ရောက်ပို့ပြီမှာကိုတဲကိုပြန်လာမယ်ရပါတယ်တော့အိမ်ကို15မိနစ်လောက်ရှောင်ရင်ရောက်သွားမှာပဲကျုပ်ဖြည်းဖြည်းရှောက်သွားမယ်တော်ညသာထမင်းရှိတယ်မဟုတ်လားအေးရှိတယ်ဒါဆိုလိုက်မနေနဲ့တော့ကျုပ်ဖြည်းဖြည်းရှောက်သွားရင်နိုင်ရမကြပါဘူးတော့ကျုပ်ပြန်တော့တော်အကော်ထဲမဆင်းနိုင်အောင်တော့အေးပါဟာမိုးကလည်းပါသွားပြီကဲသွားမယ်ဆိုခမောက်ဆောင်ပြီးပြန်တော့ကျုပ်ထမင်းကြီးဆွဲသွားမယ်လှည့်ပေးလိုက်ဟာလွတ်လွတ်လပ်လပ်သွားပါကွာအိမ်မှာခြိုင်းအပေါ်ရှိသေးတယ်နောက်နေ့မှဒီကခြိုင်းတွေပြန်ယူခဲ့မယ်ခဏနေတော့မအင်းညုံနဲ့တဲအတွင်းကနေထွက်ပြီးတော့ရွာကိုပြန်လာခဲ့တယ်တလန်လုံးချမ်းလုံးအာကြည့်ပြီးခက်ခိုက်တုံလာတာကြောင့်အိမ်ရောက်ကြိုးစားပြီးပြန်ခဲ့တယ်အိမ်ရောက်တာနဲ့ဘဝစားတွေအမြန်လဲဝတ်တယ်အမေရေနွေးအစင်ရှိလားဟဲ့မိုးမိလာပြန်ပြီလားမိုးနေနေမိသွားတယ်တကူလုံးချမ်းဆက်ပြီးတုံးနေတာရေနွေးအစင်တွေမရှိဘူးရေနွေးချမ်းတော့ရှိတယ်ရင်ထဲပူသွားအောင်လို့တပကံလောက်ငှက်တောက်ပြီးတော့ဆောင်းချုံနေလိုက်စိတ်တော့ရအောင်အမေရေနွေးကြိုလိုက်အောင်မယ်မအေးညုံလဲဆောင်းနှစ်ထပ်ထပ်ချုံပြီးတော့ရေနွေးပူပူကိုငှက်တောက်လိုက်ပြီမယ်ရင်ထဲကချမ်းဆက်နေတဲ့ကောင်တော့ရော့ပါအောင်မဖြစ်ခဲ့ဘူးအမေမိမှုလိုက်အောင်မယ်တော်တော်ချမ်းနေဆိုရင်တော့ဆောင်းလေးထပ်ပြီးခြုံထားလိုက်ဟဲ့စောစောကအိမ်ဝမှာကြော်ကြော်လေးကိုတွေ့ပါတယ်ဘယောက်သွားလဲချင်းအိမ်ကမင်းမျိုးစီသွားတယ်မအိမ်ညွန့်နဲ့ကိုသိန်းဝင်းတို့အိမ်တော်နှစ်နှစ်ခွဲမှာဒါလေးတယောက်ရရှိခဲ့တယ်တနင်္လာသားဖြစ်လို့အဖိုးဖြစ်သူကမောင်ကျော်ဝင်လို့အမည်ပေးခဲ့တယ်ကလေးကတနှစ်ကြော်ကြော်ရှိပြီးတော့စကားလေးပြောတတ်ပြီဖြစ်တယ်လို့လမ်းလေးရှောက်နိုင်ပြီဖြစ်တယ်အရင်နာချင်းနဲ့ကလေးတွေကလာခေါ်ပြီးတော့အတူကစားကြထိမ့်မိကြတယ်အခုမိခင်ပြန်ရောက်လာပြီမဲ့ကလေးကအိမ်မှာမရှိဘူးကဲအိမ်ခန်းထဲဝင်ပြီးတော့ဆောင်းနေချုံပြီးတော့ကိုင်းနေလိုက်ပါရှင်နေစုတာနဲ့ဆီယံမောင်ဆေးနေမုံနဲ့ကိုင်းရွက်ပြုတ်ရေတောက်လာရင်ချွေးထွက်ပြီးတော့အချမ်းတက်တာသွားလိမ့်မယ်မိခင်ဖြစ်သူကမအေးညွန့်ကိုအပေါ်ကနေဆောင်းတွေထတ်ချုံပေးရတယ်ဆေးသုံးခွက်မတောက်ရပါဘူးညီရောကပျောက်သွားမှာမအေးညွန့်ရဲ့အပေါ်ကနေဆောင်လေးတွေများထက်ချုံထားပြပေမဲ့တကူလုံးတုံမီချမ်းနေတယ်။တဟီနဲ့အိမ်ခန်းတွင်းကမအေးညွန့်ရဲ့ညီတန်းထွက်လာတယ်။မိခင်ကြီးကအငွေတထောင်ထောင်ထွက်နေတဲ့ရေနွေးပကံကိုကင်ပြီးတော့အိမ်ခန်းထဲကိုဝင်လာတယ်။ကဲမအေးညွန့်ထထထရေနွေးချမ်းတောက်ရအောင်။မအေးညွန့်ရဲ့မိခင်ဒေါ်ကျွဲကစိတ်တုံးနဲ့ရေလေးခွက်ကင်ပြီးတော့အိမ်ခန်းထဲကိုဝင်လာတယ်။တော်တော်ချမ်းနေလား။ရေထဲကတုံမီချမ်းနေတယ်။စေးတော့လိုက်အောင်စေးတော့ပြီးမှဆောင်းလို့ထချောင်းပေးမယ်။မအေးညွန့်ကမိခင်ကြီးလောက်ကင်ပေးတယ်များကြည်နေတယ်။ထော်ကျွဲကတော့ရေနွေးအေးသွားစေရန်မှုတ်ပေးနေတယ်။ရေနွေးတွေကိုကုန်းရွက်တွေထည့်ထားတယ်။ကုန်းရွက်ကိုဆဲပြီးတော့ရေနွေးတွေကိုညှက်ချကစေးမှုတ်ကိုထည့်ပြောလိုက်တယ်။ကဲရပြီရောတောက်လိုက်။မအေးညွန့်ကလှမ်းယူပြီးတစ်ချိုက်ထဲမောချလိုက်တယ်။ပြီးတော့ရေနွေးပူပူမှုတ်သွားလိုက်တယ်။ထော်ကျွဲကတော့ရှင်နွေးအဖို့တပကံထည့်ပြီးမှုတ်တယ်။မမေကြီးဟဲ့ဟဲ့ခလေးကိုလာခေါ်ကြစမ်း။လာမင်းမြန်ခေါ်တာခလေးကိုအဖျားကူးလိုက်မယ်။ကျော်လေးကလေမာလေလာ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 ။အိမ်ပြင်ကိုခလေးကိုချော့ပြီးခေါ်သွားတယ်။ရှင်နွေးတောက်ပြီးလှဲနေလိုက်အမေဆောင်နဲ့ထတ်ချုံပေးမယ်။မအေးညွန့်လေရှင်နွေးနှစ်ခွက်တောက်ပြီးတာနဲ့အိယာထဲမှာလှဲနေလိုက်တယ်။မိခင်ကြီးကအိမ်မှာရှိသမျှဆောင်တွေအားလုံးယူပြီးတော့တစ်ထပ်ပြီးတစ်ထပ်ချုံပေးကအခန်းပြင်ကိုပြန်ထွက်သွားတယ်။အိုင်ညာတညာလုံးမအင်းညွန့်အဖျားကျသွားခဲ့တယ်ချမ်းနေဆိုကအချိန်ပြည့်ညင်းညုံနေတယ်နောက်နေ့ရောက်တော့ကိုသိန်းဝင်းလေခွင်းထဲကနေပြန်ရောက်လာတယ်ဇနီးဖြစ်သူကတက်တာမလာဘဲနဲ့အပူကြီးလာတယ်တခါတခါသတိလောင်လေးလေးသွားတယ်ကျမ်းမာရေမှုကလည်းကွာဒီနေ့မှနေဆင်းသွားတယ်တဲ့မြို့စည်းရုံကိုလှဲနေသွားရင်၃နိုင်လောက်သွားရမယ်ဟဲ့ဒီတိုင်းနေတာတဲ့ဆိုင်တော့စေးရုံတင်တာမကောင်းဘူးလားဟေးချမ်းနေချမ်းနေဒီတောင်ကနေကြော်ပါတော့မလားမသိဘူးအိုးဘာလို့လျှောက်ပြောနေတာလဲစေးရုံရောက်ရင်ပြောက်မှာပဲစိတ်မလျှော့လိုက်နဲ့စေးရုံသွားဖို့လှဲသွားပြီးကောက်လိုက်အောင်မယ်အမေချင်းထဲကိုယူသွားရမယ့်ပစ္စည်းတွေထည့်ပေးပါကျွန်တော်နွားတွေကိုသွားဆွဲလိုက်အောင်မယ်စေးရုံမသွားဘူးကိုသိန်းဝင်းမသွားနဲ့ရှင်ကျမအနာပါပဲနေမင်းညွန်ကစကားပြောလိုက်တတိလေးလိုက်နေပဲပြင်းထန်တဲ့ဝေဒနာကိုအလူးလဲခံစားနေရတယ်။နောက်ဆုံးမှာတော့သတိကင်းကောက်သွားတယ်လို့ဖြစ်ပြီးတော့တိမ်ငယ်စောနဲ့ပဲမိမျောသွားတယ်။က
ကိုတိုင်ဝင်ကတော့မလုံမရှက်နဲ့ငြိမ်သက်နေပြီဖြစ်တဲ့ဇနီးဖြစ်သူကိုပွေပိုက်ပြီးတော့ငိုပါရော်တယ်။မအေးရင်မအေးလောဘတွေတက်ပြီးတော့မိုးရီထဲမှာအလုပ်တွေလျှောက်လို့လို့အပူရှက်ပြီးရေတိမ်မှာနှစ်ပြီပေါ့လေ။မင်းကိုနဲ့သားလေးကိုစိတ်ချပြီးထားခဲ့ပြီလား။ကိုတိုင်ဝင်ရဲ့အော်ငိုလိုက်တဲ့အတန်းကြောင့်ပဲမအေးညွန့်ရဲ့မိခင်နဲ့ဖခင်တို့အခန်းထဲကိုဝင်လာကြတယ်။အဲ့ရပေါ်မှာဆန်းဆန်းကြီးဖြစ်နေတဲ့တမီးကိုတွေ့လိုက်တာကြောင့်ထငိုတယ်။မင်းကိုနဲ့သားကိုဘယ်တော့မှမခွဲဘူးဆိုအခုတော့ရရဆက်ဆက်ကြီးပြစ်သွားပြီလားမရှက်နိုင်မကြောက်နိုင်မနဲ့တိမ်ဝင်တယောက်အတန်ကုန်ထအော်တယ်အိနီနာချင်းတွေကလည်းရောက်လာကြတယ်ဟဲ့တိမ်ဝင်နေမိမသေးတာကဟုတ်ရဲ့လားအပူပြင်းပြီးတော့မေ့နေတာလားမသိတာနားလေတယ်လို့ရှိရင်စမ်းကြည့်ကြအောင်မအေးညွန့်ရဲ့ဖခင်နဲ့အိနီနာချင်းဦးသိန်းဟန်တို့ကတော့မအေးညွန့်ရဲ့လက်ကိုမပြီးတွေ့တူမတူစမ်းကြည့်တယ်နှစ်ယောက်လုံးကောင်းခါပြတယ်တေချာပါပြီအမလီတမီးကြီးရေဘလို့ဖြစ်ပြီးတော့ချက်ချင်းကြီးတေရွာကိုရောက်သွားရတာလေမနေ့ကမှအကောင်ကြီးဒီနေ့တေလူဖြစ်ပါရောလားကဲငိုရလဲငိုမိန်ကလေးရဲ့အလောင်းကိုအခန်းပြန်ထောက်လိုက်ကြရအောင်ဦးသိန်းဟန်ကအသိပေးလိုက်တယ်ကဲမောင်သိန်းဝင်မိန်တို့အိတ်ခန်းကိုခိတရာကြီးဖြုတ်ပြီးတော့ဖွင့်လိုက်ကွာအလောင်းတင်ရအောင်ဝါကက်လဖို့အတွက်အေးမောင်တို့ထွန်းစင်းတို့ကိုခေါ်ကြတယ်ဦးသိန်းဟန်ကအကွက်စီအောင်လို့စီစဉ်နေတယ်။ကဲတော့ကျွဲ။ဟိုဘက်ရွာကခနာသမီးကိုလည်းမှားလိုက်အောင်။သူတို့ကျောင်းတွေပိတ်ထားတာဆိုတော့ချက်ချင်းလာနိုင်မှာပဲ။မအိညွေညီမနွန်းတို့ကြီးကထိန်တော့ရွာမှာမူလာတိုင်းပြတ်စီရမှာလုံနေတာ။တော့ကျွဲညီမဒေါငွေစိတ်အိမ်မှာနေပြီးတော့အဲ့ဒီရွာကမူလာတိုင်းကျောင်းမှာစာပြနေတယ်။အခုနေရာဒီကျောင်းပိတ်ထားပြီးမဲ့ကျောင်းသားလေးတွေကိုဗုဒ္ဓဘာသာယဉ်ကျေးမှုတင်တဲ့ဆက်ပြီးတော့ပြသနေရတာကြောင့်အိမ်ပြန်မလာနိုင်မင်းနဲ့ရှိနေတယ်။ရွာကအမရဲ့နိုင်တဲ့ရင်ကိုမောင်ဝမ်းခွက်တော်ဆက်တဲ့မောင်ဆိုးသိန်းကိုအကြောင်းသွားချခိုင်းနေတယ်။ဟဲ့ဆိုးသိန်းနေအမကိုတွေ့ရင်မပြောနဲ့နော်။သူ့တော်လေးကိုအရင်ပြော။ဒေါ်ကြီးကလည်းအမနနုကြီးကိုတွေ့မှာတော့သူ့ပဲပြောမှာပေါ့ဗျာ။အဓိကကမနနုကြီးကိုရာစီချင်တာမဟုတ်လား။တဲဒီကောင်လေးဘာမှမသိပဲနဲ့ရှောက်ပြောနေပြန်ပြီ။နေအမနနုကြီးကနှလုံးရောကတဲ့ငငယ်ကလေးကထိတ်เสียလန့်เสียစိတ်ပူเสียတွေရုတ်တရက်ကြားလိုက်တာနဲ့ဗတိမိသွားလို့အခုတူအမကိစ္စတာရုတ်တရက်ကြားလိုက်ရင်မခံနိုင်မှဆိုလို့သူ့တော်လေးကိုအရင်ပြောခိုင်းတာ။အော်ဒီလိုလားအခုလို့သိရတော့လေအမနနုကြီးကိုမပြောဘဲနဲ့ဒေါ်လေးကိုပြောပြီးတော့ပြန်ခဲ့မယ်။စိုးသိန်းဆိုတဲ့လူရွယ်လေးကစပိန်စီးပြီးထိန်တော့ရောက်ကိုသွားတယ်။စပိန်နဲ့နှစ်နာရီကနေမှထိန်တော့ရောက်ကိုရောက်ခဲ့တယ်။ထိန်တော့ရောက်မှာတော့ဦးထွန်းဆိုင်ဒေါ်ငွေစိန်တို့နဲ့တိုက်ရိုက်တွေ့တယ်။ဆရာမကကျောင်းကိုရောက်နေတယ်ဆိုတာကြောင့်စိုးသိန်းကလည်းလူကြီးတွေကိုပြောပြလိုက်တယ်။အိုးဖြစ်မှဖြစ်ရလေကွယ်။ငါသမီးလေးအိမ်တော်ကြားလို့ကလေးတယောက်ရမှာမှထိမ့်ပါရတယ်လို့ကွယ်။သူညီမသိရင်တော့ခက်ရကြီးရဲ့။ဒီလိုလို့မင်းငိုချင်ရင်အခုငိုလိုက်ပါ။ငါသမီးရှိမှာတော့မင်းရေကြမပြနဲ့။တို့မနဲ့ဖြန်ဆော့ဆော့ရွာမှာကိစ္စရှိလို့ဆိုပြီးတော့ခေါ်ခဲ့မယ်။ဟိုကြားမှာသိချင်သိပါစေ။ဒီမှာတော့မပြောဝင်ဘူး။တော့ကြတဘူပေါ်နှစ်ဘူးဆင့်နေမယ်။ကဲ၊ตาလီပြန်တော့ကွာ။မနဲ့ဆော့ဆော့လာခဲ့မယ်လို့ပြော။အင်းညွန့်ကတော့ဘဲချင်းကဆုံးသွားတာလေ။ဒီမနဲ့9နိုင်လောက်ကဆုံးသွားတာ။အေး၊မနဲ့ပြန်အခေါမသွင်းငယ်အရောက်လာခဲ့မယ်လို့ပြောလိုက်ပါ။ကဲ၊ตาပြန်တော့နော်။နေတော့ပူနေပြီ။ခဏနေရင်မင်းအမပြန်လာတော့မှာ။ဆိုတဲ့လေ၊စပိန်စီပီပြန်ထွက်သွားတယ်။ကဲ၊တိန်းစရာရှိတာတိန်းလိုက်ရော။အိမ်ဆောင်ပြီဖို့ရှင်သားချွေးမနဲ့ကိုတွားခေါ်ထားရော။အေးငါအခုသွားလိုက်အောင်မယ်သူတို့အိမ်မှာလဲတိမ့်စရာရှိတာတိမ့်လို့ရတာပေါ့ကွာအချိန်က12နာရီကျော်နေပြီနွနွီတယောက်12နာရီဆိုရင်ပြန်လာတယ်တုံငွေစိန်လဲရင်ထဲကအဖို့ကိုအပြင်ထုတ်ခွင့်မတာပဲနဲ့တပတ်ဆယ်ရက်ခန့်အိမ်ကိုပြစ်ထားခဲ့ရမှာမလို့လှုပ်လက်စအလုပ်တွေကိုလက်စပြီးတော့တိမ့်နေတယ်ဦးထွန်းဆိုင်လဲအိမ်လာဆောင်ပြန်သားနဲ့ချွေးမတွေကိုခေါ်ရန်အတွက်ထွက်သွားတယ်အိမ်ပေါ်မှာတော့ဝါကက်ရက်ပြီးအာသုဘကိုပြင်ဆင်ထားတယ်မေညွန်ကတေးသာသွားပြီမလဲတခြားအသုဘအလောင်းတွေတို့တောင့်တဲမသွားပဲနဲ့အသားကြီးကတော့ရောကြီးရောရဲရှိနေတယ်မသိဘူးလို့ပြောရအောင်လဲအသက်မရှိဘူးတွေးလှက်ပတ်ခြင်းလည်းမရှိတော့ဘူးတွေးမတူတော့ဘူးဒါကြောင့်မယုံရဲမယုံရဲရဲနဲ့ပဲအလောင်းစင်တင်ပြီးတော့ပြင်ထားရတယ်အဲ့ညာတညာလုံးကိုတင်ဝင်တယောက်မေညွန်ရဲ့နေကနေမခွာပဲနဲ့ငိုလိုက်ကြည့်လိုက်ပြောလိုက်နေပဲအချိန်ကုန်နေတယ်ကိုတင်ဝင်ရဲ့အတိမိတ်ဆွေတွေကကနဖြင်းထိုးပြီးအာသုဘဆောင်တဲ့အနေနဲ့ဖဲဝိုင်းထိုင်နေကြတယ်
တို့ကိုအောင်းလင်းတံမီနှလုံးထုံးပေးထားတယ်။တာလိကျကျော်ကတော့ဘာမှမသိပဲနဲ့အဖိုးဖွားနေကြမှာပဲအိပ်ပြောင်းနေပြီ။တဖြည်းဖြည်းနဲ့ညှစ်နေလာတယ်။ကိုသိမ်ဝင်းတယောက်မအေးညွန့်ရဲ့လောင်းစင်နဲ့မလန့်မကန့်မှာပဲကိုကိုလေးအိပ်ပြောင်းနေပြီ။တဖြည်းဖြည်းနဲ့အချိန်တွေကုန်သွားကမိုးဝင်နေခဲ့ပြီ။အဲ့ဒီသူတွေကလည်းနိုးလာကြပြီ။ရှင်မျိုးတဲသူကတဲအစာပြေစားရန်စီစဉ်သူတွေနဲ့လှုပ်လှုပ်ရွရွဖြစ်လာတယ်။ကိုသိမ်ဝင်းလည်းနိုးလာပြီ။ဟေ့သိမ်ဝင်းဒီနေ့ညအကောင့်တွင်းရအောင်လို့အကောင့်ဆက်ရမယ်။ပြင်ဖို့ပြီကွာ။ငါတို့တစ်ဆိုင်မှာတောင်းဝင်လိုက်မယ်။ဥပိုက်လှစင်မှာပြင်မရှိဘူးလား။နေခင်းမှယူမယ်ဆိုရင်တော့ကိုကိုတာတရုံရှိတယ်ကွာ။ပြေပြင်ကောင်းကောင်းရတယ်။တစ်ဆိုင်သွားရင်တော့နွားနေပုံမဲကွာအချိန်ကုန်မယ်။ဥပိုက်စီမှာပဲခေါင်းတစ်လုံးသာပြေပြင်ခွဲပြီးဖို့သွားမှထားလိုက်ကွာ။ကြားတော့ငါပြေးလိုက်မယ်။အေးဒါဆိုလည်းပြီးရောကွာ။ပြင်ရလာတာနဲ့ဦးထွန်းစင်ကိုစက်ခိုင်းလိုက်မယ်။ဒါဆိုငါတို့သွားမှလိုက်တော့မယ်အေးအေးမင်းတို့မှပြီးတာနဲ့ပြန်လာအောင်တော့ဒီမှာလှုပ်ဆက်ရှိတာတွေဝိုင်းကူကြအောင်အေးပါပြန်လာခဲ့မယ်နေ့စဉ်နိုင်ခဲ့မှာတော့ထိန်တော်ရွာကဦးထွန်းဆိုင်တို့ခြေထဲကိုဝင်လာတယ်အဲ့ဒီချိန်မှာပဲနုနုကြီးတယောက်အိမ်ထဲကိုကြည့်ပြီးအားသိနေတာအိမ်ထဲမှာလူတွေဝင်လိုက်ထွက်လိုက်နဲ့အိမ်ရှိမှလည်းကနေဖြင်းထိုးထားတယ်ဒါကလည်းထူးဆန်းနေတယ်တချို့ကတော့သူ့ကိုဝိုင်းကြည့်နေကြတယ်ဘာဖြစ်လို့လဲအဖေနဲ့မေတယောက်ယောက်တယောက်ဘာဖြစ်လို့လဲတော်တော်တော်အိမ်မတက်သမီးဟိုကြတော့သမီးသိလိမ့်မယ်ဦးထွန်းဆိုင်တို့လင်မယားကနုနုကြီးနှလုံးရောဂါကြောင့်ကြိုတင်အတိမပေးခဲ့ပဲနဲ့ဘလို့ပြောရမှန်းမသိလို့ခေါင်းဆောင်ခဲ့ခြင်းကသူ့အမှားဖြစ်တယ်အိမ်မရောက်ပြီးဆန်းဆန်းကြီးပြင်ဆင်ထားတဲ့အမားဖြစ်သူကိုမြင်လိုက်တာနဲ့ပဲဒုံညှုတ်ပြီးတော့ရက်နေရကနေလဲကျသွားတယ်ဟဲ့နုနုကြီးဟဲ့လုံးကြပါဦးလုံးကြပါဦးအဲ့ဒီချိန်မှာပဲမိခင်ကြီးကအိမ်ပေါ်မှာမရှိပဲနဲ့အိမ်နောက်ဖက်ကိုရောက်နေတယ်ရုပ်တရက်အော်လိုက်တဲ့အတန်းကြောင့်အောက်ဖက်ကနေအိမ်ပေါ်ကိုခတိုက်ခရိုက်ပဲတက်လာတယ်တမီနင်းတို့ကြီးဟဲ့ထူကြပါဦးဟဲ့တော်လာချင်းအိမ်ကိုပို့သွားရက်ခတ်ပေးကြတမီလေးလူကြီးတွေကနင်းတို့ကြီးကိုပို့ချီသွားပြီးတော့ဦးသိဟန်အိမ်ကိုခေါ်သွားပြီးတော့တတိယအောင်ပြုစုကြတယ်လူတွေကမဝိုင်းနေတယ်လေနှကောင်းဝနာကိုမလကာယွနှုတ်လေးခြေပြီးတော့တိထားပေးတချို့ကတော့မလကာယွနှုတ်လေးကိုခြေပြီးတော့နှကောင်းဝနာကိုတိပေးကြတယ်တချို့ကတော့ရက်ခတ်ပေးကြတယ်နှုတ်ကြီးမှာနှလုံးရောဂါရှိတယ်ဒါကိုမထင်မှတ်ပဲနဲ့ရုပ်တရက်မြင်သွားတော့နှလုံးကိုစောင့်ပြီးတော့မခံနိုင်ပဲလဲကျသွားတာသူတို့ညီမကတိတ်ချစ်ကြတာဒုက္ခပါပဲသတိပြန်ရမလာရင်တော့ဒေါ်ကျွယ်တို့တော့တပူပေါ်ကိုနှစ်ပူဆင့်တော့ပါပဲအနည်းမှဝိုင်းပြုစုနေရင်လည်းဝေးပန်ချက်မျိုးမျိုးတွေပေးနေတယ်။အဲ့ချိန်မှာပဲဒေါ်ကျဲကသွေးစိတ်ရှင်ပြန်ထွက်သွားတဲ့အတွက်အနည်းမှမရှိဘူး။နုနုကြီးကတော့မလုံမရှင်းတဲ့တတိမိနေတယ်။ဒေါ်ကျဲကတမီးလက်ကိုကင်ထားရင်းနဲ့လက်မှာသွေးလေးတက်လှုပ်လှုပ်တိုးနေတဲ့အတွက်တမီးမသေးသေးချောင်းကိုသိတယ်။ဒါပေမဲ့လည်းမျက်လုံးမပွင့်ခေါ်လို့မရပဲလှုပ်လည်းမလှုပ်တဲ့အတွက်စိတ်ပူပြီးတော့မျက်ရည်တွေတလှိမ်စိတ်ချလာတယ်။စိတ်ကိုဖြေပါအမကြီးရဲ့တမီးလေးမသိနိုင်ပါဘူး။အချိန်တွေကတရွေးနဲ့ကုန်းလာတယ်12နာရီတော့ကြောလာပြီဒေါ်ကျဲတယောက်နေလီစာစားရမယ်သတိမရပဲနဲ့နင်းတို့ကြီးလည်းသတိမရသေးဘူးအားလုံးစိတ်မှမျောလင့်ချက်တွေပျောက်ဆုံးနေပြီဘသူမှမငိုကြသေးပေမဲ့အားလုံးရဲ့ရင်ထဲမှာအပူလုံးတွေစုပ်နေကြတယ်အဲ့ချိန်မှာပဲမအေးညစ်ကိုအခေါင်းတွင်ရန်အတွက်ခြံနောက်ဖက်မှာအခေါင်းဆက်နေကြတယ်အခေါင်းပြီးတော့အိမ်မော်ကိုတက်လာပြီးတော့မအေးညွန့်ဘေးမှာအလျားလိုက်ထားလိုက်တယ်ချင်းငါဦးသိဟန်တို့အိမ်မော်ကိုခေါ်လို့ပြုစုနေတဲ့နုနုကြီးလေသတိလေးမင်းမျောနေရခဏလေးပြန်လဲမလာတော့ဘဲနဲ့သိဆုံးသွားတော့တယ်ဟင်းကြည်စမ်းပါဦးဒီမှာသွေးစမ်းကြည်စမ်းပါဦးတမီးလေးလက်ကသွေးမလျှောက်တော့ဘူးဟာဖြစ်မဖြစ်ရလေငါတို့ကမှားတာပါဒီမှာနာကြီးဖြစ်တယ်ဆိုလို့ထုပ်ပူပြီးလာခဲ့တာငါတို့တော့မလာခဲ့ရင်အခုလိုဖြစ်မှာမဟုတ်ဘူးတော်ငွေစင်ကငိုရင်းနဲ့ပြောဆိုတယ်။တော်ကျွေကတော့အော်မုံငိုပဲနဲ့တမီးလောင်းကိုဖတ်ပြီးတော့ကြိတ်ပြီးငိုတယ်။နှစ်ရက်အတွင်းမှာပဲတမီးနှစ်ယောက်ဆုံရှုံတော့ရတဲ့မိခင်ဖြစ်သူရဲ့အဖို့ကိုဘသူမှမငြိမ့်သက်နိုင်ဘူး။ဆွေမျိုးရင်းချတွေကလည်းငိုတန်းတွေဟိမ့်ထွက်လာတယ်။နုနုကြီးတမီးလေးတမီးရဲ့အမကိုတွေ့အောင်ရှာနော်။အဲ့ချိန်မှာပဲမအင်းညုံဒီမှာထိုင်ပြီးတော့မျက်ရည်ကျနေတဲ့ကိုသိန်းဟန်ကလည်းဇနီးကိုကြည့်ပြီးတော့အေးရီအေးရဲ့ညီမအေးနောက်ကိုလိုက်လာပြီတဲ့ရေပေးပါ
ကိုတိမ်ဝင်မျက်လုံးစုံမိပြီးအောင်ငူနေရကနေနားထဲကိုတုံးချင်းတဲ့အတားလေးကြားလိုက်တယ်လို့မျက်လုံးကိုဖွင့်ကြည့်လိုက်တယ်ရေရေရေပေးပါအလောင်းကောင်ရဲ့လက်မနှစ်ဖက်ကိုစပင်ချီနဲ့ချီနှောင်ထားရကနေအဲ့ဒီလက်နှစ်ဖက်ကိုအပေါ်ကိုထောင်ပြီးတော့အလောင်းကောင်ကနေအတန်ထွက်နေတာအမလီတရေကိုတိမ်ဝင်တယောက်ဟုံးဆိုထထိုင်ပြီးတော့အိမ်ရှိကိုပြေးထွက်သွားတယ်ဟဲ့ဟဲ့အိမ်ပေါ်မှာဘာဖြစ်နေရလဲတရေ၆လို့ကနေဖင်းအောင်မှာထိုင်နေတဲ့ကိုကျွတ်နေအိမ်ပေါ်ပြေးတက်လာပြီးတော့ဘမာလဲမင်းကို၆တဲ့တရေဟင်မေးလဲမေးအိမ်ပေါ်ကိုလှမ်းကြည့်မှာပဲအမလီဗျာတရေကထထိုင်နေတယ်ကိုကျွတ်နေတယောက်အော်ပြီးပြေးစင်ပြန်နေအဲ့ကမှာတော့ဦးထွန်းဆိုင်ဦးသိန်းဟန်ဦးပန်းမောင်တို့ကဘမာလဲမင်းတို့တရေမေးပြီးတော့အဖေမဆောင်မင်းနဲ့အိမ်ပေါ်ကိုတက်သွားတယ်အဖေအဖေဘာဘာကြီးထွက်ဆိုင်ရေရေပေးပါဟဲ့အင်ညုံနင်းမသေးဘူးလားရေရေပေးပါဟဲ့တိမ်ဝင်းတို့မကြွယ်တို့နင်းတို့သမီးမသေးဘူးဟဲ့ဖခင်ဖြစ်တဲ့ဥပတ်မောင်နဲ့ဦးလေးထွန်းဆိုင်တို့ကခြေမနဲ့လက်မတွေကိုချီထားတဲ့ဆန်ချီတွေကိုဖျက်လိုက်တယ်ဦးသိန်းဟန်ကတော့ရေခတ်ပြီးအနီးကိုရောက်လာတယ်ရေကိုနည်းနည်းချင်းတောက်ဖြည်းဖြည်းတောက်မဲအင်ညုံကိုဝါကုတ်ပစ်ပေါ်ကနေပို့ပြီးချလိုက်တယ်အခေါင်းကိုတော့အနောက်ဘက်ကိုတည်သွားတယ်ဝကတ်တွေကိုလည်းတဲမသွားကြတယ်မနနုကြီးရဲ့အနီးကလူတွေကလည်းမအင်းညုံရဲ့တရင်ကိုကြားလို့တဖက်အိမ်ကိုကူလာတယ်ဟဲ့လူတွေတိတ်မဝိုင်းနဲ့လေလူမမာကအခုမှတက်တလာတာရှိသေးတာအသက်ရှင်မောရပဲဖြစ်နေတယ်ဝိုးကြီးကလည်းကြည်ကြပါဦးထွန်းဆိုင်တယောက်အော်ထုတ်လိုက်တာကြောင့်ဝိုင်းဝန်းလာတဲ့လူတွေနောက်ကိုဆုတ်သွားကြတယ်အနီးမှာတော့ဆွေမျိုးရင်းချတွေသာရှိတော့တယ်တမီးနှစ်ယောက်လုံးဆုံရှုံရပြီထင်ကမှတယောက်ကမသိကောင်းမပြောက်ကောင်းတေရွာကနေပြန်ရှင်လာခဲ့လို့အတိုင်းမသိဝမ်းသာနေကြတယ်ဟဲ့ဟဲ့ဟဲ့နုနုကြီးလဲမျိုးလုံးပွင့်လာတယ်သူမသိဘူးဟိုးပိုင်းကိုတရင်တော့ပြောပြဦးတင်ရတို့အိမ်မှာရွှေထားရကနေအသက်သေဆုံးသွားပြီဆိုပြီးတော့အခေါင်းသွင်းတော့မှမင်းအင်းညော့အသက်ပြန်ရှင်လာတဲ့အတွက်ဝမ်းသာအားရထွက်သွားတော့မှပဲဦးတင်ဟန်ရဲ့အိမ်မှာတည်ပြီးဆိုပြီးထားခဲ့တဲ့နုနုကြီးကလည်းမျိုးလုံးပွင့်ပြီတတိပြန်ရလာတယ်ဒေါ်လေးကျွယ်ဒေါ်လေးကျွယ်ဟိုရင်ကမနှုတ်လို့ရည်သတိပြန်ရလာပြီတဲ့ဟင်ငါသမီးလေးလည်းမသိဘူးတဲ့ဒေါ်ကျွယ်လည်းဦးသိန်းဟန်အိမ်ကိုပြန်ပြေးလာခဲ့ရတယ်အိမ်မှာလူလေး9ယောက်ရှိတယ်နှုတ်လို့ရည်သတိပြန်ရလာပြီအမေအမေသမီးလေးသတိရလာပြီအမေဖြင့်စိတ်ပူသွားတာပဲသမီးမသိပါဘူးမုန်းမိသွားလို့အပူရှက်သွားတာဒါနဲ့ตาလေးနဲ့ကိုသိန်းဝင်မတွေ့ပါလားသမီးရဲ့တူလေးမြရင်တို့နဲ့ကစားနေတယ်တူတယ်။တမိတူလည်းမဟုတ်ပါဘူး။တမိရဲ့သားလေးပါ။အိုး၊တမိအမအင်းညုံကမွေးတာ။တမိတူလည်းကြောက်ကြောက်မဟုတ်ဘူးလား။အဲ့ဒါတမိရဲ့သားလေး။တမိနဲ့ကိုတိန်ဝင်တို့ရတဲ့သားလေးပါမေ။ဟဲ့ပုံတော့ဟဲ့မကြွယ်ဘလို့တွေဖြစ်ကုန်ပြီလဲ။တမိ၊တမိနုနုကြီး။တမိကအပြိုကြီးလေ။ထိန်တော့ရွာမှာအတော်တွေနဲ့နေပြီးတော့ကျောင်းဆရာမလုပ်နေတာ။မဟုတ်တာပဲအမေကလည်းမနေ့တနေ့ကကျမနဲ့ကိုတိန်ဝင်တို့နာမည်နှောင်းရင်းနဲ့မိုးရွာလိုက်နေပူလိုက်နေပဲအပူရှက်လို့အဖျားကြီးပြီးမိမောသွားတာတမီတမီကခရောင်ကန်းတွေနဲ့အငယ်မကအကြီးမဆိုပြီးတော့ရှောက်ပြောနေတာအမေစိတ်ညစ်လိုက်တာဘာမှစိတ်ညစ်စရာမရှိဘူးလေအမေတမီကမိအေးညွန်မယ်ကိုသိန်းဝင်းကပဲရှောက်သွားနေတာလေတမီနေမကောင်းတာကိုအနားမမနေဘူးတော့ကျော်လေအုံနှောင်းချပြီးအနီးကနေထပြီးထွက်လာတယ်တမီငယ်ကပြန်ပြီးတော့ကျမ်းမာလာပြီးမယ်သူ့ကိုသူအကြီးမာလို့ပြောနေတယ်။ဘလို့ပဲဖြောင်းပြပြောဆိုပေးမယ်လဲမရဘူး။ဦးသိန်းဟန်အိမ်ကနေဆင်းလာပြီးတော့အိမ်ကိုပြန်လာတယ်။အိမ်မရောက်တော့သမီးကြီးမအိမ်ညွန်ကအဲ့ရထဲမှာမှိန်ပြီးအိမ်နေတယ်။သူ့နီးမှာတော့ตาလေးကြွကြော်နဲ့သူ့ယောက်ျားကိုသိန်းဝင်လို့ရှိနေတယ်။မိန်ညွန်ကစကားမပြောဘဲရှိနေတာကြောင့်ဒေါ်ကျွဲကလည်းအခြေအနေကိုကြိတ်ခတ်ပြီးအိမ်ရှိကိုထွက်ထိုင်နေတယ်။အဲ့ချိန်မှာပဲကိုပန်းမောင်နီးကိုရောက်လာတာကြောင့်ဒေါ်ကျွဲကလည်းကိုပန်းမောင်ရှင်သမီးအကြီးနဲ့စကားပြောရသေးလားသူတတိယပြီမှစကားမပြောတော့ဘူးရေတောက်ပြီးပြန်မှိန်သွားတာပဲသူယောက်ျားနဲ့ကလေးကိုရောစကားပြောသေးလားမပြောဘူးနေမကောင်းလို့လားစိတ်ပင်မလို့လားမအီမသားဖြစ်လို့လားမသိဘူးစကားမပြောဘူးဒါဆိုလေသမီးကြီးနားမှာနေပြီးတော့အချင်းတွေကိုအကဲခတ်ထားသမားသမီးကြီးကဘာဖြစ်နေလို့လဲသမီးကြီးကဖြစ်မယ်မသိဘူးသမီးငယ်ကတော့မအေးညုံနဲ့သူ့သားနဲ့သူ့ယောက်ျားကိုတွေ့ချင်နေတဲ့ဘာဘလို့ဟုတ်တယ်အငယ်မကသူ့ကိုသူအကြီးမလို့ပြောနေတယ်
အကြီးမားကများထူးခြားအောင်မလားထားကြည့်လားအဲ့ချိန်မှာမအင်းညုံလည်းမိန်းနေရကနေရေဝင်သွားလို့လားမသိဘူးလန်းလန်းဆက်ဆက်နဲ့ပြန်ဖြစ်လာတယ်ကိုသိန်းဝင်းကမအင်းညုံရဲ့လက်ကိုကျဉ်းနာစွာဆွဲခံလိုက်တယ်အိုးဘယ်နဲ့ဟာလဲသွားပါမအင်းညုံလည်းအလွန်မကြားတဲ့မျက်နှာနဲ့မျက်မှောင်ကျုပ်ပြီးလက်ကိုဆောက်ယူလိုက်တယ်ရှင်အမားတယောက်လုံးရှိနေရတဲ့ကျမကိုကင်လာဆွဲလားဘာလို့လာလို့နေရတာလဲမအင်းညုံမင်းကငါမင်းမမန်အားလုံးသိနေတာပဲကိုမင်းမရဲ့လက်ကိုကင်တာဘာဆန်းလို့လဲကျမကရှင်မင်းမမဟုတ်ဘူးကျမနုံ့ကြီးလေရှင်မင်းမရဲ့ညီမဆိုတာရှင်မသိဘူးလားဟာဒီမင်းမဘာလို့ရှောက်ပြောနေတာလဲကိုသိန်းဝင်းကမကြည်မနက်နဲ့လက်ကိုဆက်ခနဲ့လှမ်းဆွဲကင်လိုက်တော့မှပဲမအင်းညုံကစောင့်ယူလိုက်တယ်မင်းဘာဖြစ်နေရလဲဘာမှမဖြစ်ဘူးရှင်ဟိုးကန်ဒီကန်ကန်တာမကြိုက်လို့ဟာကွာဒီမိမတော့ကိုမိမကိုကိုကန်တာပဲအမေဘယ်ရောက်နေလဲဒေါ်လီဒီမှာမအင်းညုံခေါ်နေတယ်ဟဲ့မိသိမ့်မိငါမအင်းညုံမဟုတ်ဘူးငါနုံနုံကြီးဟင်ဟုတ်ရဲ့လားငါတော့ဘာမှမသိတော့ဘူးသိမ့်မိဘာဖြစ်လို့လဲဒီကိုလာပါဦးကျမလည်းမရှင်းပြတတ်တော့ဘူးမအင်းညုံကသူ့ကိုယ်သူမအင်းညုံမဟုတ်ဘူးနုံနုံကြီးလို့ပြောနေတယ်ဟုတ်တော့ဘယ်လိုဖြစ်ကုန်တာလဲဟိုအင်ကနုနုကြီးကလည်းသူကမအင်းညုံနဲ့သူ့နာမည်ကနုနုကြီးမဟုတ်ဘူးလို့ပဲပြောနေတယ်။ယောက်ျားလေးတွေကကနက်ဖင်းကိုဖြတ်နေကြတယ်။လူကြီးတွေကလည်းဝါကနဲ့အခေါင်ကိုဒီအတိုင်းမဖြတ်စီပဲနဲ့တင်းချိုင်းကိုတဲသွားပြီးတော့မီရှိုးဖို့ပြစ်လိုက်တော့မှပဲ။ကျွန်တော်တို့လည်းဒီလောက်ထူးဆန်းနေတာကိုတခါပဲကြုံမှုသေးတယ်။ဟဲ့ကောင်ဒီထက်ထူးဆန်းတာရှိသေးတယ်ကွာ။အိမ်ပေါ်မှာရှင်းမရတဲ့အချက်ကြီးဖြစ်နေတယ်။ဗျာဘလို့မအင်းညုံကနုနုကြီးဖြစ်နုနုကြီးကလည်းမအင်းညုံဖြစ်နေတယ်ကွာဒီပြဿနာကဒေါ်ကျွေတို့တို့ကခေါင်းရှုပ်စရာဖြစ်လာပြီတခြားမိသားစုတွေမဟုတ်ဘဲနဲ့သမီးနှစ်ယောက်ရဲ့ပြဿနာဦးထွန်းဆိုင်ဦးသိန်းဟန်ဦးပတ်မောင်တို့ခေါင်းညှိဆိုင်ပြီးတော့အဖြေရှာကြတယ်ဦးသိန်းဟန်ကဖြစ်နိုင်ခြေကိုပြောပြတယ်အင်းညုံနဲ့နုနုကြီးကနှစ်ယောက်လုံးမိမျိုးသွားရကနေသူတို့ခန္ဓာကိုယ်ကဝိညာဉ်ကလည်းလွေမျိုးထွက်ခွာသွားလိမ့်မယ်အချိန်တန်သတိပြန်ရလာတော့လွင်မျောနေတဲ့ဝိညာဉ်တွေကိုယ်ခန္ဓာကိုယ်တွေကိုပြန်ဝင်တဲ့ချိန်မှာခန္ဓာကိုယ်လွဲပြီးတော့ဝင်မိကြတာနဲ့တူတယ်။ဟုတ်တယ်။အဲ့ဒါဖြစ်နိုင်တယ်။ကြောက်လေအဲ့လိုပဲထင်တယ်။သူတို့မသိဘဲနဲ့ဝိညာဉ်တွေပြန်ဝင်လာလို့ကမောကမလွဲချော်တာကအရေးမကြီးဘူးဗျ။အရေးကြီးတာကတယောက်ကအိမ်တော်တယ်တယောက်ကအပြိုး။အဲ့ဒါကအရေးကြီးတာ။နှစ်ယောက်လုံးကအပြိုးဆိုရင်တော့အကြောင်းမရှိဘူး။အိမ်တော်တဲ့ပါနေတော့ဟိုယောက်ျားနဲ့ตาကိုဘယ်လိုလုပ်မလဲတလားတန်ဒီနှစ်လားတန်ဒီစောင့်ကြည့်ခိုင်းအောင်ပေါ့သူတို့ခန္ဓာကိုအမှန်တိုင်းဝိညာဉ်တွေပြန်ပြောင်းမပြောင်းစောင့်ကြည့်ခိုင်းမယ်ဝိညာဉ်တွေပြန်ပြောင်းသွားရင်တော့မအေးညွန့်တဲ့သူယောက်ျားပြန်ပေါင်းရမယ်အင်းကြုတ်လည်းမကြံတတ်တော့ဘူးမှန်ယူပြီးတော့သူတို့ကိုပြကြည့်ပါလားသမီးတို့ပြောနေတာလွမ်းနေတယ်လို့ဥပမောင်ကဇနီးဖြစ်သူတော်ကျွဲကိုအကြံပေးလိုက်တယ်ဟုတ်တယ်မှန်ကြီးကြီးငှားပြီးတော့သူတို့နှစ်ယောက်ကိုပြကြည့်အောင်မယ်။ဒေါ်ကျွေးကလည်းအနန္တပေအလျားတဲ့ပေခွက်ကန်ရှိတဲ့မှန်တစ်ချက်ငှားလာပြီးတော့မအင်းညုံထံကိုယူသွားပြီးပြတယ်။သမီဒီမှန်ထဲမှာကြည့်စမ်းဘာတူလဲလို့ပြစရာမလိုပါဘူး။သမီးကနုနုကြီးပဲ။တေချောင်းကြည့်လိုက်ပါဦး။မအင်းညုံလည်းမိခင်ထံကမှန်ကိုယူပြီးကြည့်လိုက်တယ်။ဟင်ဒါဘယ်လိုဖြစ်တာလဲ။သမီးရဲ့မျက်နှာကဘာဖြစ်လို့အမားမျက်နှာဖြစ်နေရတာလဲ။ဟုတ်တယ်သမီးသမီးကမအင်းညော့ကြကြော်တို့ရဲ့အမေမဟုတ်ဘူးသမီးကဘာကလေးမှမရသေးဘူးသမီးကကြောင်းဆရာမလုပ်နေတာဒီအမမျက်နှာနဲ့ခန္ဓာကိုယ်ကဘလို့ရောက်လာတာလဲအဲ့ချိန်မှာပဲဦးသိန်းဟန်အင်ကနုနုကြီးလဲအချင်းနေကောင်းလာပြီဖြစ်လို့အင်ကိုကူလာတယ်ဟင်ကိုသိန်းဝင်းနဲ့တာလေးကျမယောဂခံစားနေရတာတော့မှလာမတွေ့ပဲဒီပုံမှာဘာလို့ထိုင်နေတာလဲဟိုဟိုကိုသိန်းဝင်းကမအင်းညော့ကိုလက်ညှိုးထိုးပြလိုက်ရဟင်အမမဟုတ်ဘူးသူကဘာလို့ကျမနဲ့တူနေရတာလဲဘာကြောင့်ကျမနဲ့တူတဲ့လူကရှိနေရတာလဲဒေါ်တင်ကြီးကမှန်ကိုယူပြီးနုနုရဲ့လက်ထဲကိုထည့်ပစ်လိုက်တယ်ဟင်ကျမမျက်နှာကဘာကြောင့်ညီမလေးရဲ့မျက်နှာဖြစ်နေရတာလဲကျမကအေးညွန့်မယ်လေနုနုကြီးမဟုတ်ဘူးကိုသိန်းဝင်းတားလေးကိုဒီကိုပေးပါဦးဟဲ့ကျမမျက်နှာနဲ့မအေးညွန့်ငင်းကရောငါမျက်နှာငါခန္ဓာကိုယ်နဲ့နုနုကြီးဟုတ်လားဘယ်လိုဖြစ်ကုန်တာလဲအေးအမေတို့အဖေတို့ပြောနေတာကတော့တမီးကြီးကပြီးခဲ့တဲ့ရက်မနက်ပိုင်းကလေးကမိမျိုးသွားတာ
တွေးမတူအသက်မရှိလို့တေးပြီးဆိုပြီးတော့ပြင်ဆင်ထားတာဆွေမျိုးတွေရောနုနုကြီးတို့ရောအကြောင်းကြတာနဲ့ဒီမနက်ပိုင်းရောက်လာတာနုနုကြီးကတော့တမီးတေးပြီးဆိုပြီးတော့အိမ်လဲရောက်ရောနှလုံးဖောက်ပြီးမေးလဲသွားတာညနေပိုင်းလဲရောက်ရောနှလုံးမခုံတေးမတူတော့လို့နုကြီးလဲတေးပြီးဆိုပြီးတော့အမေတို့ဝိုင်းငုံနေတဲ့အချိန်နှစ်ယောက်လုံးရှေ့စိတ်နောက်စင်ပဲတတိပြန်ရလာကြတယ်အဲ့လိုလေတတိပြန်ရလာကောနုနုကြီးရဲ့ဝိညာဉ်ကမအေးညွန့်ရဲ့ခန္ဓာကိုယ်ထဲကိုရောက်တယ်မအေးညွန့်ရဲ့ဝိညာဉ်ကနုနုကြီးရဲ့ခန္ဓာကိုယ်ထဲကိုရောက်အခုလိုအလွဲချော်တွေဖြစ်ကုန်တာပဲဘာပဲဖြစ်ဖြစ်ကျမကတော့နုနုကြီးပဲထိုင်နေတဲ့မအေးညွန့်ကနုနုကြီးလို့ခိုင်မာစိုးနေတယ်အိမ်ပေါ်တက်လာတဲ့နုနုကြီးကလည်းကျမကတော့ဟောဒီကိုသိန်းဝင်းရဲ့မိမကြော်ကြော်လေးတို့အမေအေးညွန့်ပဲသူတို့စကားတွေကြားပြီးတော့အားလုံးမျက်စိပြူယုံကလွယ်ပြီးတော့ဘာလို့ရမှာမသိကြတော့ဘူးကြော်ကြော်လေးကတော့သူ့အမေမှတ်ပြီးတော့မအေးညွန့်စီကိုတိုးဝဲဝင်ထိုင်နေတယ်နုနုကြီးစိတ်ဖြစ်ပြီးတော့ကြော်လေးရဲ့အမေကဟိုမှာအန်တီလေးကတားမင်မဟုတ်ဘူးလေကဲပါသမီးရဲ့ကြော်ကြော်လေးတို့ကခလေးအမေကဘသူပဲဖြစ်ဖြစ်အရေးမကြီးဘူးခလေးစိတ်ထုတ်ရအောင်လို့မလုပ်ပါနဲ့ကွာသူလည်းနိုးပြတ်နေပြီသူ့အတွက်တာဝန်မကြီးပါဘူးအခုရှင်းမှနောင်ရှင်းမှအဖေတော့ကြသူတို့သားအဖကသူ့မိန်းမဆိုပြီးတော့တွေ့ကွက်နေဘယ်လိုလုပ်မလဲဟဲ့ငါမေးဦးမယ်တမီးဒီအင်းညွန့်ခန္ဓာကိုယ်ကြီးနဲ့ထိန်တော့မှာကျောင်းဆရာမသွားလောက်အောင်မလားသွားလောက်မှာပေါ့အမေဟာဆရာမပဲဟာတမီးကိုကလေးတွေကနုနုကြီးလိုမြင်တော့မှာမဟုတ်ဘူးဆရာမအစ်တစ်ယောက်လိုပဲမြင်မှာဒါမှမဟုတ်နုနုကြီးရဲ့အမားလို့တီထားတဲ့လူတွေကတော့အင်းညွန့်တို့ထင်မှာပဲတမီးကတော့တမီးရဲ့တပည့်တွေကိုဘယ်လိုပုံစံနဲ့ဖြစ်ဖြစ်စတင်ပေးရမှာပဲအတော်ဖြစ်သူတော်ငွေဆိုင်ကလည်းဒါကအရေးမကြီးပါဘူးထိန်တော့ရွာကခံထားတဲ့ဆရာမဆိုတော့နုနုပဲဖြစ်ဖြစ်အေးညွမဖြစ်ဖြစ်စတင်နိုင်ဖို့ကအဓိကပဲငါတို့ရှင်းပြလိုက်ရင်ပြီးတယ်အရေးကြီးတာကတော့ဒီကြော်ကြော်လေးနဲ့မောင်သိန်းဝင်းတို့ဘယ်သူနဲ့နေမှာလဲကျမကတော့သူတို့နဲ့ဘာမှမဆိုင်ဘူးအေးညွကခါခါတီးရွေးညင်းနေနုနုကြီးကလည်းချက်ချင်းပဲထပြောတယ်ကျမရဲ့ယောက်ျားနဲ့ကလေးအတူနေပြီးတော့လဲလုံးမှာပဲအဲ့ဒါကတော့ပါလေရှင်ကနုနုကြီးကိုမြင်ပြီးတော့ကျမအနာကိုမကတ်ချင်တော့ဘူးလားအဲ့လိုမဟုတ်ပါဘူးကွာမသိမ့်တော့ဘူးထင်လို့ပါဖခင်ဖြစ်တဲ့ဥပန်းမောင်ကတော့အချင်းတွေကိုဝင်ထိုင်လိုက်တယ်ကဲတမီးတို့နှစ်ယောက်စလုံးအသက်တွေမဆုံးရှုံးလို့အဖေတို့မေတို့ဆွေမျိုးတွေအားလုံးဝမ်းသာနေကြတယ်အခုဝိညာဉ်တွေအလွဲလဲချော်ချော်ဖြစ်ပြီးတော့လူတွေစိတ်တွေပြောင်းလဲကုန်တဲ့အတွက်အချင်းတွေတည်ငြိမ်သွားတဲ့အထိတလားတန်တယ်နှစ်လားတန်တယ်ခဏနေကြအောင်ကြလို့အပြောင်းလဲပြန်ဖြစ်တော့ဘူးဒီတိုင်းမရှိတယ်ဆိုရင်တော့လက်ခံတင်နိုင်အောင်ကြိုးစားရမယ်ဦးထွန်းဆိုင်တို့ကဘသူ့ကိုခေါ်သွားမှလဲကျမပဲလိုက်သွားမှခိုးမှစပြရအောင်ပါမအေးညွန့်ကအလင်းစလို့ပြောတယ်ဘလို့လဲကိုထွန်းဆိုင်နိုင်မငွေစိသူလိုက်မယ်ဆိုတော့လဲခေါ်သွားရမှာပေါ့အေးညွန့်ပဲဖြစ်ဖြစ်နုနုကြီးပဲဖြစ်ဖြစ်တူမအရင်နေပဲသူစာတင်မယ်ဆိုလဲရွာလူကြီးကိုရှင်းပြပြီးကြောင်းဖွင့်တာနေပဲတင်ထိုင်အောင်စီစဉ်ပေးလိုက်မယ်ခုရောက်တာ ਨੇ ဗုဒ္ဓဘာသာယဉ်ကျေးမှုတင်တာကလည်းတင်ပေးရအောင်မယ်ဒီမှာကြာလို့မဖြစ်ဘူးအော်အေးပါခုရောက်တာ ਨੇ တင်ရမယ်ဒီမှာကြံခဲ့တဲ့နုနုကြီးခန္ဓာကိုယ် ਨੇ အင်းညွန့်ကလည်းခလေးနဲ့လင်နဲ့အတူနေလို့ဖြစ်မဖြစ်မောင်သိန်းဝင်းကလည်းစိတ်တမတန်နဲ့တလားနှစ်လားလောက်တော့မောင်နှမလိုပဲနေကြအောင်ပေါ့ဘာမှနေစရာမလိုဘူးကျမတို့ကအရင်ကလည်းလင်မယားအခုလည်းလင်မယားပဲဟာမောင်သိန်းဝင်မင်းကရောက်ဘယ်လိုလဲခန္ဓာကိုယ်ကနုနုကြီးဆိုပေမဲ့သူ့ရဲ့အသိစိတ်သူ့ရဲ့ဆုံးဖြတ်ချက်ကျွန်တော်အပေါ်ထားတဲ့စိတ်ကလည်းမအေးညွန့်မဟုတ်လားမအေးညွန့်ဖြစ်နေလက်ခံနိုင်အောင်တော့ကြိုးစားရတော့မှာပဲအေးမင်းကမအေးညွန့်ဖြစ်လက်ခံနိုင်ပေမဲ့တလားနှစ်လားလောက်တော့မောင်နှမလိုဆက်ဆံပေးပါကွာသူတို့လွဲနေတဲ့ဝိညာဉ်တွေပြန်ပြောင်းလဲသွားရင်တော့အားလုံးတို့အကောင်းဆုံးဖြစ်မှာပါကျွန်တော်ကလည်းအမြန်ဆုံးပြောင်းလဲပါစေလို့ဆုတောင်းပါတယ်ဦးကြီးအဲနောက်မှာတော့တ냐အိပ်ပြီးတော့ဦးထွန်းဆိုင်တို့လင်မြန်နဲ့တူနုနုကြီးဖြစ်လဲမအေးညွန့်တယောက်ထိန်တော့ရောက်ကိုလိုက်ပါသွားတယ်အိမ်မှာမအေးညွန့်စိတ်နဲ့နုနုကြီးချန်ခဲ့တယ်သူတို့ဆောင်းစားနေတဲ့တလားနှစ်လားလုံမြောက်တဲ့အထိစိတ်နဲ့ကိုပြန်ဖြစ်ပြီးပြောင်းလဲမသွားတော့ဘူးဒါကြောင့်ကိုသိန်းဝင်လဲတုံးလာတဲ့အရောက်မှာတော့နုနုကြီးကိုမအေးညွန့်ဖြစ်နေပဲလက်ခံပေါင်းသိမ်းလိုက်ပါတယ်ထိန်တော့ရောက်ကိုရောက်တော့မအေးညွန့်ခန္ဓာကိုယ်နဲ့နုနုကြီးကစာတင်နေပြီးတော့ရွာကိုပြန်မလာတော့ဘူးဒီမှာနေမယ်ကျွန်တော်တင်ဆက်ပေးခဲ့တဲ့
Nhà sĩ lấy đó là vui nhớ sợ sẵn lì, thì mà nên bị sống mà bì. Nào trong tâm mấy sự nhà lì, cô xin nhập hiểu, chẳng mà chẳng nào đó muốn chào bà dì khám nhau.